ပထမဆုံးအနေနဲ့ကုလသမဂ္ဂမြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်တော်ကြီးတာအမတ်ကြီးဦးကျော်မိုးထွန်းကိုမြန်မာပြည်သူပြည်သားများအနေနဲ့တကွာကျွန်တော်ဆောင်းလိုင်းကလေးစားစွာအလေးပြုလိုက်ပါတယ်ခင်ဗျာဦးကျော်မိုးထွန်းရဲ့တတိပြောင်မြောက်လာတဲ့ပြည်သူများဘက်ကမမမမရက်တီမှုအများပြည်သူကိုကိုစားပြုမှုဟာမြန်မာနိုင်ငံတမိုင်းတစ်လျှောက်စစ်အာဏာရှင်တွေအုပ်စိုးဖိနှိပ်ခဲ့တဲ့ကျွန်တော်တို့
ံပြည်သူစန္ဒနဲ့အတူပူးပေါင်းပါဝင်လိုက်ခြင်းဖြစ်ပါတယ်။တမိုင်းတွင်တဲ့လောက်ရတစ်ခုဖြစ်ပါတယ်။ကျွန်တော်တို့အကျေစုထူးတင်ပါတယ်။ဥကြုံမိုးထွန်းလိုပဲတခြားသောမြန်မာနိုင်ငံပြည်တွင်းမှာရှိကြတဲ့အရာရှိကြီးများပြည်သူဝန်ထမ်းအရာရှိကြီးများတက်မတော်အရာရှိဗိုလ်ချုပ်ကြီးများနဲ့တကွပြည်ပမှာရှိကြတဲ့မြန်မာနိုင်ငံပြည်သူဝန်ထမ်းအရာရှိကြီးများအားလုံးကိုဥကြုံမိုးထွန်းလိုပဲပြည်သူမြေတောင်ခိုးလုံးမှာပြည်သူနဲ့ပူးပေါင်းမှာစစ်အာဏာရှင်စနစ်ပြုတ်ကျရေးအတွက်ဝိုင်းဝန်းကူညီဆောင်ရွက်ပေးကြဖို့လည်းမြစ်တာရက်ခံလိုက်ပါတယ်ဥကြုံမိုးထွန်းကသူတွေမကဘူးသူမိသားစုသူတသမီများကိုပါကျွန်တော်တို့မြန်မာနိုင်ငံသူမြန်မာနိုင်ငံသားအားလုံးကစောင့်ရှောက်ကာကွယ်သွားမှာဖြစ်ပါတယ်ခင်ဗျာပြည်သူမြတ်တာခိုလုံတာဘလောက်အေးမြလဲပြည်သူတွေဟာဘယ်လိုကျေးဇူးတင်ခံစားဝင်းမြောက်ခဲ့ရတယ်လဲဆိုတာပြောမပြတတ်လောက်အောင်ပါပဲဒါကြောင့်မင်းအွန်လိုင်းနဲ့အာနာယူတစုလက်တဆုပ်စားပါဗျာသူတို့အမိမြန်မာနိုင်ငံကိုဒုက္ခဆက်မပေးနိုင်အောင်ပြည်သူဝန်ထမ်းအရာရှိကြီးများလဲပူပေါင်းကြပါပြည်သူဝန်ထမ်းတမတော်ဗိုလ်ချုပ်ကြီးများအရာရှိကြီးများလည်းပူပေါင်းကြပါလို့ကျွန်တော်တို့နှိုးဆော်လိုပါတယ်ကျွန်တော်လွန်ခဲ့တဲ့တစ်ပတ်လောက်ကအမေရိကန်ပြည်ထောင်စုမှာရှိတဲ့အကြီးမားဆုံးလူမှုကွန်ရက်တစ်ခုဖြစ်တဲ့အဖွဲ့အစည်းတစ်ခုဖြစ်တဲ့ပြည်သူ့ကွန်ရက်ကကျွန်တော်ရဲ့အကူတော်တွေပေါ့ဗျာကျွန်တော်ကတော့အငယ်ဆုံးမှာအဲ့ဒီ generation မှာအကူတော်တွေနဲ့တကွတခြားကဘာရဲ့ရဲ့မှာရောက်ရှိနေတဲ့မြန်မာနိုင်ငံသားမြန်မာအကြီးတက်ကြွသူတွေနဲ့အစည်းအဝေးတစ်ခုလုပ်ပါတယ် online meeting မှာအဲ့ဒီမှာကျွန်တော်ဟာအကြံဉာဏ်ပေးနိုင်ခဲ့ပါတယ်ဝမ်းမြောက်ဝမ်းသာကျွန်တော်ယနေ့ပိတိဖြစ်ရပါတယ်ဘယ်လိုအကြံဉာဏ်လဲဆိုတော့ပြည်ပမှာရှိတဲ့မြန်မာတန်ယုံအသီးသီးကိုကျွန်တော်တို့ဟာတောင်းဆိုဆန္ဒပြညှိနှိုင်းရေးဖြစ်ပါတယ်ပြည်သူနဲ့ပူးပေါင်းကြဖို့ပါအခုဆိုရင်အမေရိကန်နိုင်ငံ Los Angeles မြို့မှာကိုကျော်ဝနဦးဆောင်နဲ့ကိုကျော်ဝနဆိုတာကဗျာဆရာကြီးဦးတင်မိုးရဲ့တမက်ပါခင်ဗျာသူဟာပြည်သူ့ကုံရီကိုဦးဆောင်ခဲ့တဲ့လူတယောက်လည်းဖြစ်ပါတယ်အခုလက်ရှိဥက္ကဋ္ဌကတော့ကိုထွန်းထွန်းအယ်ဘန်နီယာပါဆိုတော့ကျွန်တော်အခုဗီဒီယိုတောက်ရှိုးအပြီးမှာကိုကျော်ဝနကိုလှုပ်ရှားတဲ့အဲလီလော့စ်အန်ဂျလိစ်မြန်မာကောင်စစ်ဝင်ရုံရှေ့မှာအောင်စစ်ဝင်နှစ်ယောက်ကိုတိုင်းအမှုထမ်းနှစ်ယောက်ကိုခေါ်ယူတွေ့ဆုံပြီးတော့ပြည်သူများရဲ့စန္ဒာကိုတင်ပြတောင်းဆိုမေးခွန်းထုတ်ခဲ့တာဖြစ်ပါတယ်။ဒါကျွန်တော်တို့သွားမဲ့ပြည်ပရောက်မြန်မာအင်အားစုစစ်အာဏာရှင်ပြုတ်ကျရေးလိုလားတဲ့လှုပ်ရှားတဲ့မြန်မာအင်အားစုတွေရဲ့လှုပ်ရှားမှုတစ်ခုကြီးကြီးမားမားလှုပ်ရှားမှုတစ်ခုဖြစ်လာမှာပါ။ကျွန်တော်တို့ကတိုင်ယုံနေရှိသွားမယ်တောင်းဆိုမယ်။တိုင်ယုံနေဟာတကားပိတ်ထားတယ်ဆိုဟိုတလောကEngland UK တာအမကြီးကအဲ့ဒီလိုလုပ်တယ်လို့ကျွန်တော်တို့ကြားပါတယ်။အဲ့ဒါဆိုရင်ကျွန်တော်တို့သက်ဆိုင်ရာရဲသက်ဆိုင်ရာနိုင်ငံရဲ့နိုင်ငံခြားရေးဝန်ကြီးဌာနဥပမာ UK ဆို UK နိုင်ငံခြားရေးဝန်ကြီးဌာနကိုအကြောင်းကြားမယ်။ဖုန်းဆက်မယ်။မြန်မာပြည်သူလူထုတွေပြောကြစကားတွေရှိတယ်၊လုပ်ကြအလုပ်တွေရှိတယ်၊တန်အမတ်တန်ရုံးဝန်သားများထွက်လာပြီးမတွေ့ပါဘူး။ဆိုတာမျိုးတင်ပြမယ်။ကျွန်တော်တို့တောင်းဆိုမယ်၊ရအောင်တွေ့ပြီးတော့စကားပြောတောင်းဆိုကြဖို့ဖြစ်ပါဒီစီမံကိန်းကိုအခုဆိုရင်ကိုကျော်ဝနာတို့ဥဆောင်ပြီးတော့အဲလီမှာစလုပ်လိုက်ပါပြီဒီဗီဒီယိုလေးကိုကိုကျော်ဝနာတို့လှုပ်ဆောင်မှုကိုကျွန်တော်ရဲ့တောက်ရှိုးအပြီးမှာကျွန်တော်တခါတည်းတင်ဆက်ပေးမှာဖြစ်ပါတယ်ဒါကြောင့်ပြည်တွင်းပြည်ပစစ်အာဏာရှင်တော်လှန်တဲ့ကျွန်တော်တို့မြန်မာလူမျိုးတွေအားလုံးရဲ့တော်လှန်ရေးဟာမကြမီအောင်မြင်ရမှာပါပြည်တွင်းမှာအထီးခိုက်အသေးအဆုံးနည်းပါအောင်ကျွန်တော်တို့ပြည်ပကလည်းအထူးကြိုးစားနေပါတယ်လို့ကျွန်တော်ပြောချင်ပါတယ်ပြည်တွင်းမှာလည်းမလျှော့သောဇွဲလုံးလားနဲ့ကြိုးစားကြပါပြည်ပအကူအညီဆိုတာပြည်တွင်းမှာအထီးခိုက်တည်းများမှာပဲသူတို့ဟာစတင်မှာပါကျွန်တော်တို့ကမ္ဘာသမိုင်းမှာ
กูเลยต้องมาขัดตัดที่บ้านเลยสุราปีด้วยปนิบขัดเลยมาปีด้วยมาชี้จ้าเลยปีดูเรื่องที่ไก่ตอกยามาไปเวลาเลี้ยชีเรศุราเลยอารมณ์ที่ชีพิพิมัยลูกจันโอเทมาเลยแต่เจ้าจันโอรู้ไปซ่ามาบ้าจันโอรู้มาไปซ่ารู้จันโอรู้บอกว่าเรื่องพามาพิลามาไม่เข้าบ้าอู้ตอนนั้นยังกูมาชอบด้วยสวยลุงลานเลยจันโอรู้ เสร็จแล้วมาบ้าเยี่ยจีจันโอมีมันเองกันเนี่ยนิจงเนี่ยตะคุที่เป็นลาบ้าไหมลูกมันเนี่ยจันโอโพสต์ตะคุมาเลยจันโอกระดิบีทับีพิบาร์ได้จังจันโออนไลน์บอกว่าอับปายกับพี่คนนี้เลยตัดที่จังนี่สิอาณาเชื่อลูรอยเท่าไหร่เนี่ยจันโอพี่อะไรไปลูกอายุจันโอมีมันเองกันเนี่ยนิจงเนี่ยเป็นลาเก็บบ้าไหมอารมณ์ชีสุดที่มาเลยจันโอรู้ยี่สิอาณาเชื่อ ตอนหลังยี่ปีดูยี่รอบปงองกูองอาบ้าไหมองเมียบ้าไหมชีสุดที่มาเลยโอเคกูตั้งใจวันนี้กูวางใจในพี่บ่าวเลยที่รู้เลยอ่ะไหนก็เราทำอะไรที่วุ้นเช่นเนี่ยไหนก็จะให้วุ้นยี่ดองสังสุจิโร่แค่อัตราเลย นี่มาเนี่ยสั่งยาต้องซื้อไปยองเนี่ยตามงานในพี่บ่าวเลยโอ้ยไปรู้เนี่ยที่เอลี่มาเชื่อมีด้านสุดเลยนี่ทางจะผ่านใจโดนสาวกูตรู้กูจะรู้ไปมาพี่บ่าวเลยไอ้เดียจะรู้ว่าเมื่อกูจะกู้ชีบ่าวเลยเนี่ยกูดีแล้วสิก้องซื้อไปยองมานั่งรอตำนานที่อุ้มยี่เนี่ยดองสังสุจิโร่ดับเบิลเนี่ยใช้ท่าหรือมาเงี้ยล่ะเนี่ยเจ๊สุดมาเลยจ้า ดาวที่กองเสวยยงเนี่ยจะดีจะรู้จะรู้อยู่สบายเจ้าสุดมั้ยอ๋อใช่ไหมครับโอ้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 ใช่ไหมครับโอ
ကချိတ်ထားလဲမချိတ်ထားဘူးဆိုတော့ကျွန်တော်မေးခွန်းမှာရှိလဲမရှိဘူးဆိုတော့ကျွန်တော်မေးခွန်းမဟုတ်ပါဘူးခင်ဗျာအဲ့တော့အခုအခြေအရရှိတယ်လို့ပဲပြောတာပါချိတ်ထားလဲမချိတ်ထားဘူးဆိုတော့မေးခွန်းကိုခြေဖို့ငင်းဆန်တဲ့အတွက်ဒီဥစ္စာကမြန်မာကောင်စစ်ဝင်ရဲ့ရည်ကြည်ချက်လို့ကျွန်တော်တို့အဲလီမိသားစုတွေကယူဆပါတယ်ခင်ဗျာCDM! CDM! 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 CDM!